ခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြသွားပါမယ်။မြန်မာနိုင်ငံရခိုင်မြောက်ပိုင်းအစိုးရတပ်စစ်စင်ရေတွေနောက်ပိုင်းရွှေဂျာမွတ်စလင်တွေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးနေကြတာ6လအချိန်နဲ့ကြာလာပေမဲ့အဲ့ဒီဒေသမှာခုချိန်အထိကိုလူမျိုးစုလိုက်ရှင်းလင်းဖယ်ရှားတဲ့လောရမျိုးတွေစနစ်တကျဆောင်ရွက်နေတော့မယ်လို့ကုလသမဂ္ဂလူအခွင့်ရေးအကြီးအကဲကပြောလိုက်ပါတယ်။မကြခင်ရပိုင်းအတွင်းကပဲထွက်ပြေးလာကြတဲ့ဒုက္ခသည်တွေကိုတွားရောက်တွေ့ဆုံခဲ့ပြီးတဲ့နောက်အခုအချိန်နဲ့အတိုင်းဆိုရင်ဒုက္ခသည်တွေနေ့ရက်ပြန်ရေးမဖြစ်နိုင်သေးဘူးလို့လည်းသူကအမှတ်ချက်ပြုခဲ့ပါဗျ။အပြည့်စုံကိုတော့ကိုသားညုံကပြပြမှာပါရှင်။ရခိုင်မြောက်ပိုင်းမှာဖြစ်နေတဲ့အခြေအနေဟာ6လကြာလာပြီဆိုပေမဲ့အရင်လိုပဲဒီ ethnic cleansing ဆိုတဲ့လူမျိုးနယ်စုလိုက်ရှင်းလင်းဖယ်ရှားမှုတွေကရှိနေတော့မယ်ဆိုပြီးတော့လူခွင့်ဆိုင်ရာကုလသမဂ္ဂလက်ထောက်အတွင်းမှုချုပ် Andrew Gilmore ကပြောဆိုလိုက်တာပါ။အရင်နှစ်တုန်းကလိုသွေးသံတရေရဲ့ရှင်းလင်းဖယ်ရှားမှုလိုနီလာမဟုတ်တော့ဘဲနဲ့ပို့ပြီးတော့ညင်သားတဲ့နီလာတွေကိုတုံးပြီးတော့ Ranger Muslim တွေငတ်မုတ်ခေါင်းပါပြီးနေထိုင်လို့မရအောင်လှုပ်လာတယ်လို့လည်းကုလသမဂ္ဂအကြီးအကဲကဆွဆွဲခဲ့ပါတယ်။လူခွင့်ရေးဆိုင်ရာကုလသမဂ္ဂလက်ထောက်အတွင်းမှုချုပ် Andrew Gilmore ဟာဘင်္ဂလားဒေ့ရှ်နိုင်ငံက Ranger ဒုက္ခသည်စခန်းတွေကိုရောက်ရှိနေတာဖြစ်ပြီးတော့အဲဒီမှာဒုက္ခသည်တွေကိုတွေ့ဆုံစကားပြောခဲ့ပါတယ်။ Today I had a set of interviews of people အခုမှမြန်မာနေဆက်ကိုဖြတ်ပြီးရောက်လာတဲ့သူတွေနဲ့စကားပြောဖြစ်ပါတယ်။သူတို့ပြန်ပြောတာတွေကိုနားထောင်ရင်တကယ်ကိုနာကျင်ခံစားရပါတယ်။သူတို့ခံစားနေရတဲ့ဆူဆူဝါးအခြေအနေမျိုးတွေဟာတကယ်ကိုစဉ်ဆက်မပြတ်ဖြစ်နေတာပါ။ပြီးခဲ့တဲ့နှစ်ဩဂတ်လမှာအစိုးရလူမျိုးရေးစခန်းတွေကိုအာဆာလက်နက်ကိုင်အဖွဲ့ကတိုက်ခိုက်ခဲ့ပြီးတဲ့နောက်အစိုးရကတံပြန်စစ်ဆင်ရေးတွေပြုလုပ်ခဲ့ရမှာဒေသခံရိုဟင်ဂျာ9သိန်းဒီပါဘင်္ဂလားဒေ့ရှ်နိုင်ငံတဲကိုရောက်ရှိလာတယ်လို့ကုလသမဂ္ဂကစင်ပြုစုထားပါတယ်။စစ်ဆင်ရေးတွေရပ်သွားပြီဆိုပေမဲ့လည်းအခုနောက်ပိုင်းမကြမီရပ်ပိုင်းတွေအထိကိုဒုက္ခသည်တွေဟာနေဆက်ဖြတ်ကျော်ပြီးတော့ထွက်ပြေးနေကြရုံပဲလို့လဲဆိုပါတယ်။ဒါဟာ ethnic cleansing ဆိုတဲ့လူမျိုးနွယ်စုလိုက်ရှင်းလင်းဖယ်ရှားမှုမြောက်တယ်လို့ကုလသမဂ္ဂလက်ထောက်အတွင်းမှုချုပ်ကသုံးသပ်ပြောပါတယ်။ Nobody wants to reward the ethnic cleansers on the Myanmar side. အခုဖြစ်နေတာတွေကိုကြည့်ရင်တပ်ဖြတ်နေတာတွေတင်မကတော့ပါဘူး။လိမ်ပိုင်းဆိုင်ရာအဓမ္မကျင့်မှုတွေကျူးလွန်နေုံနဲ့မဟုတ်တော့ပါဘူး။လူတွေကိုချင်းချောက်မောင်းထုတ်နေုံနဲ့မဟုတ်တော့ပါဘူး။ဒီလူတွေရဲ့အနာဂတ်နေထိုင်မှုဘဝတွေကိုဖျက်ဆီးပစ်ဖို့စနစ်တကျကိုကြိုးပမ်းဆောင်ရွက်နေတဲ့ပုံဖြစ်နေပါပြီ။မြန်မာအစိုးရကတော့ဒုက္ခသည်ပြန်လည်လက်ခံရေးအတွက်ပြင်ဆင်ဆောင်မှုတွေလုပ်နေပြီးတော့ဒီနေရာမှာကုလသမဂ္ဂအေဂျင်စီချို့ရဲ့ပူးပေါင်းဆောင်ရွက်မှုကိုပါရယူဖို့အတွက်ဖိတ်ခေါ်ထားပါတယ်။ကုလသမဂ္ဂလက်ထောက်အတွင်းမှုချုပ် Andrew Gilmore ကတော့အခုလိုအခြေအနေမျိုးမှာဒုက္ခသည်တွေအနေနဲ့ဂုဏ်သိက္ခာရှိရှိလုံလုံခြုံခြုံနေရပြန်ရေးဆိုတာမဖြစ်နိုင်သေးဘူးလို့သူကမြင်ပါတယ်။ Do not buy for one moment.The narrative လူမျိုးနွယ်စုရှင်းလင်းဖယ်ရှားရေးမှာတာဝန်ရှိတဲ့သူတွေရဲ့ပြောစကားတွေကိုနည်းနည်းမှမယုံပါဘူးကိုဖြစ်ချင်တာကိုဘာသာဟောကိန်းထုတ်နေတယ်လို့ပါပဲဒီလူတွေကိုအခုလိုမောင်းထုတ်ပြီးစိုးစိုးဝါဖြစ်အောင်လုပ်မယ်သူတို့ရဲ့မျှော်လင့်ချက်တွေအားလုံးဖျက်ဆီးခံရမယ်ဆိုရင်သိကြပါရဲသူတို့ဟာအစွန်းရောက်သွားကြမှာပါရခိုင်မြောက်ပိုင်းမှာမြန်မာစစ်ရဲရဲ့ပြီးခဲ့တဲ့နှစ်စစ်စင်ရေးတွင် Ranger 6900ထက်မနည်းတပ်ဖြတ်ခံခဲ့ရတယ်လို့နေကြားမဲ့ဆရာမများအဖွဲ့ကခန့်မှန်းထားပါတယ်ရွှေဂျာကျေးရွာတော်များများမိရှုဖြက်စီးခံခဲ့ရပြီးတော့ကျေးရွာ55ရွာထက်မနည်းလုံးဝကိုဖြက်စီးခြင်းခံခဲ့ရတယ်လို့လည်းလူခွင့်ဖွဲ့တွေကဂျူရီတပ်ပုံတွေကိုကိုးကားပြီးတော့ဖော်ပြခဲ့ကြပါတယ်။မြန်မာအစိုးရရောမြန်မာစစ်တပ်ကပါဒါရီဟာမမှန်ကန်တဲ့ဆွဆွဲချက်တွေပဲဖြစ်ပြီးတော့မြန်မာနိုင်ငံနဲ့မြန်မာအစိုးရကိုပုံရိပ်ပြအောင်လို့လှုပ်ကြံပြောဆိုမှုတွေဖြစ်တယ်လို့မြင်ပါတယ်။လက်ရှိမှာတော့ရခိုင်မြောက်ပိုင်းဒေသကိုသတင်းတောက်တွေလွတ်လွတ်လပ်လပ်တွားရောက်နိုင်ခြင်းမရှိသေးသလိုကုလသမဂ္ဂရဲ့လူသားချင်းစာနာမှုအကူအညီတွေလည်းထိရောက်မပေးနိုင်သေးပါဘူး။မြန်မာအစိုးရကတော့ဒီ ICRC နဲ့ပေါင်းပြီးတော့ချက်ချင်းနေလှူရှာမှုအတွင်းနဲ့အကူအညီတွေဆောင်ရွက်ပေးနေတယ်လို့ဆိုပါရဲ။မကြမီရပိုင်းကတော့မြန်မာနဲ့ဘင်္ဂလားဒေ့ရှ်နယ်စပ်မြင်းပေါ်မှာဒုက္ခသည်အချို့နေထိုင်တာနဲ့ပတ်သက်လို့နယ်စပ်မှာတင်းမာမှုအနေငယ်ဖြစ်ခဲ့ပါရဲ။ဒါပေမဲ့အခုလာဒီဒုက္ခသည်အတော်များများဘင်္ဂလားဒေ့ရှ်နယ်မြေတဲကိုဝင်ရောက်သွားခဲ့တယ်လို့မြန်မာဘက်ကလူညိုကြီးပြန်လျှော့ခဲ့တာမို့လို့တင်းမာမှုအတန်ငယ်တော့လျော့သွားပါရဲ။လူခွင့်ဆိုင်ရာကုလသမဂ္ဂအတွင်းမှုချုပ်ဘင်္ဂလားဒေ့ရှ်နိုင်ငံကိုခုလိုမျိုး၄ရက်ကြာလာရောက်တဲ့ခီးစဉ်အချိန်မှာပဲမြန်မာနဲ့ရိုဟင်ဂျာဒုက္ခသည်တွေရေးကိစ္စဟာဆွစ်ဇာလန်မှာကျင်းပနေတဲ့လူခွင့်ကောင်စီနှစ်ပတ်လည်အစည်းအဝေးကြီးရဲ့အလေးပေးပြောစရာအကြောင်းအတစ်ခုလည်းဖြစ်နေပါတယ်ခင်ဗျာ။